ကျွန်တော်တို့အာရှတိုက်ကလူတွေကိုတွက်ကြည့်မယ်ဆိုရင်ဗျာမိန်းကလေးဆိုရင်အိမ်ထဲမှာပဲနေအပြင်မသွားနဲ့အပြင်သွားတယ်ဆိုရင်အဖို့ဘာမှသွားဆိုပြီးတတ်မှတ်ထားကြတဲ့လူတွေတော်တော်များတယ်ဒီအကြောင်းအရာအာရှတိုက်မှာပဲရှိတာပါဥရောပတိုက်ကလူတွေတော်တော်များများဒီအကြောင်းအရာအရင်တော့ရှိခဲ့ပေမဲ့အခုမရှိတော့ဒီကဘလို့ဖြစ်လာလဲဆိုတဲ့ history ကိုကျွန်တော်လိုက်ကြည့်လိုက်တဲ့အပေါ်မှာလွန်ခဲ့တဲ့နှစ်ပေါင်းများစွာကြောက်ခစ်လူသားတွေကကျွန်တော်ဂူတွေထဲမှာနေထိုင်တာများအဲ့လိုဂူတွေထဲကနေထိုင်ပြီးတဖြည်းဖြည်းနဲ့သူတို့အမဲလိုက်ပြီးစားတောင်းကြတယ်အဲ့အမဲလိုက်ပြီးစားတော့တာနေရတဆင့်အမျိုးသမီးတွေရောအမျိုးသားတွေရောနှစ်ဦးလုံးမှာအမဲလိုက်ပြီးစားတော့ကြတယ်အဲ့စားတော့လာရင်လည်းမင်းကလေးတွေကတလားတခါပြည့်ရွက်လာတဲ့အချိန်တွေရှိရဗျာအဲ့ပြည့်ရွက်လာတဲ့အချိန်တွေမှာသူတို့အမဲလိုက်တဲ့အချိန်တွေသွားတိုးသွားပြီဆိုရင်ချင်းသိပ်တွေကြားတွေတော်ရင်တလေးဆန်တွေအဒီသွေးအနံ့ကိုခံပြီးတော့မှလူတွေဘယ်နှမှာရှိလဲဆိုတော့သူတို့တိသွားကြတယ်တိပြီးတော့လူတွေတိုက်ခိုက်လာကြတယ်အဲ့လိုအချိန်တွေကတဖြည်းဖြည်းများလာတဲ့အပေါ်မှာမင်းကလေးဆိုရင်အမဲလိုက်မလိုက်လာနဲ့အိမ်မှာပဲနေကြဆိုပြီးအဲ့လိုတတ်မှတ်လာကြတယ်။အဲ့လိုတတ်မှတ်လာနေပြီးတော့မှတဆင့်အခုနောက်ပိုင်းအာရှတိုက်ကလူတွေအများစုကမင်းကလေးဆိုရင်အိမ်ထဲမှာပဲနေအပြစ်မထွက်နဲ့ဆိုပြီးတတ်မှတ်လာကြတယ်။ဆိုတော့ဒီကဘလို့ဖြစ်လာလဲလို့မြင်နေဆိုတော့လွန်ခဲ့တဲ့နှစ်ပေါင်းများစွာရဲ့အခြေအနေကတော့မှန်ကောင်းမှန်ပဲ။အခုလိုအခြေအနေမျိုးမှာကျတော့မှားကောင်းမှားနိုင်တယ်ပဲ။ဆိုတော့ဥရောပမှာတွက်ကြည့်မယ်ဆိုရင်မင်းကလေးနဲ့ယောက်ျားလေးဆိုတော့ equality တူညီမှုတွေအများကြီးရယူတာတယ်။ဒါပေမဲ့အခုအာရှတိုက်ကလူတွေတော်တော်များများကျတော့ဒီလိုအခြေအနေမျိုးကကြုံနေရတော့ပဲဗျာ။မင်းကလေးဆိုတချို့အကြောင်းအရာတွေမလုပ်နဲ့ဆိုပြီးတတ်မှတ်ထားကြတယ်။ဒါပေမဲ့အဲ့အရာဒီအကုန်လုံးကမင်းကလေးနဲ့လုံနိုင်ပါတယ်ယောက်ျားလေးနဲ့လုံနိုင်ပါတယ်ဟင်းချက်တာဆိုရင်မင်းကလေးတယောက်နဲ့မဟုတ်အခုနောက်ပိုင်းတော်တော်များများအသိပညာတွေပို့သူတာတွေရပြီးတော့ယောက်ျားလေးနဲ့ဟင်းချက်တဲ့ချိန်တွေတွေကျွန်တော်တော့ကြုံသွားတယ်ဆိုတော့ကျွန်တော်ပြပြချင်တာကဒီလိုအချိန်လေးဆိုတော့ဒီလိုမင်းကလေးအပြင်မထွက်ရတဲ့အကြောင်းအရာဆိုတော့အရင်တော့ဒီခစ်အဲ့ခါမှမှန်ကန်ပေမဲ့ဒီခစ်ဒီခါမှကျတော့အဲ့လိုစကားလုံးတွေကမှန်ကန်တော့ကျွန်တော်ပြပြချင်တာအရင်တော့လူတွေကအကြောင်းပြချက်ရှိရလို့တာတယ်ဒါပေမဲ့အခုလုံးတဲ့လူတွေကကျတော့အဲ့အကြောင်းပြချက်ကိုနားလည်ပြီးတော့ဖြေရှင်းချက်ပေးနိုင်ရဆိုတော့ကောင်းပါဒါပေမဲ့အဲ့ဖြေရှင်းချက်မပေးနိုင်တဲ့အပေါ်မှာကျွန်တော်တို့ force တွေပေါ်လာပြီးတော့ main ကလေးဆိုရင်အိမ်ထဲမှာပဲနေဆဲစကားလုံးကိုအကြောင်းအရာမရှိဘဲနဲ့အပြင်ကိုထုတ်မပြောသင့်ဘူးလို့ကျွန်တော်ယူဆတယ်